ုဆိုရင်လူတွေကတော်တော်များပုံစံပြောင်းသွားပြီလေအဓိကတော့ဆွဲကြိုးဒီပင်းရင်းတို့ကြောက်စိမ်းတို့ဆိုရင်ဒါတွေကိုရွှေစွားအစကျွန်တော်တို့ရွှေကြီးပဲမိုးတော့ဘူးအခုကဆိုတော့ဒီလိုပေါ့ဒီ handmade fancy ကျိုးလေးနဲ့တွဲပြီးတော့ဝက်လာတာမျိုးတွေပါသူတို့လောက်တာပေါ့ပိုးပြီးကျယ်ပြန့်နဲ့လောက်လာတာကြတော့ကျွန်တော်တို့ကဒါလေးကိုဒီရွှေချက်နဲ့ကျွန်တော်ဆက်ပြီးတော့လုပ်လုပ်ခဲ့တာပေါ့ဒီလုပ်ငန်းကဘာကြောင့်လဲဆိုတာတော့ဟိုအရင်တော့ကတော့ကျွန်တော်တို့အဖေတွေကဒီလုပ်ငန်းကိုစတယ်လို့လုပ်ခဲ့တယ်။ဒါပေမဲ့တော့နောက်ပိုင်းမှာတော့ကျွန်တော်တို့ကလူငယ်တွေအတွက်လူငယ်တွေအပြင်ကိုဟိုတော်တော်များဆိုရင်ရောင်းပါဆိုရင်ဒီလို handmade ဆိုင်လေးတွေကတော့တိတ်မရှိကြဘူးလေ။မရှိကြဘူး။ကျွန်တော်အဖေကလည်းသူတက်တဲ့သက်ပညာလေးတစ်ခုနဲ့သူဆက်ပြီးတော့သမွေးကြောင်ပြလာခဲ့တယ်။အဲဒီမှာဒီလုပ်ငန်းမျိုးလေးကိုသူစုပ်တယ်။အရင်တော့ဆိုသူကအဲကျွန်တော်တို့ဆွဲကြိုးတွေထိုးတယ်၊ပရီးတွေပြီးတယ်၊နောက်အဆောင်လေးသူအဲ့လိုဟာမျိုးတွေအဓိကထားပြီးလုပ်ပေးခဲ့တာပေါ့နော်။နောက်တစ်ခုဆိုရင်ကျွန်တော်တို့ဒီမှာဆိုကြောင်မြန်းနဲ့ပတ်သက်တဲ့လုပ်ငန်းလေးမျိုးတွေတွဲထွက်တွေပေါ့နော်ပင်းရင်းတို့ဒီလိုကြောက်စိမ်းတို့အဲ့လိုမျိုးနဲ့ပတ်သက်တဲ့ဆွဲကြိုးဒီလက်ပတ်တွေဆိုရဲတချို့ကအခုဆိုရင်လူတွေကတော်တော်များပုံစံပြောင်းသွားပြီလေအဓိကတော့ဆွဲကြိုးဒီပင်းရင်းတို့ကြောက်စိမ်းတို့ဆိုရင်ဒါတွေကိုရွှေစွားအစကျွန်တော်တို့ရွှေကြီးပဲမိုးတော့ဘူးအခုကဆိုတော့ဒီလိုပေါ့ဒီ handmade fancy ကျိုးလေးနဲ့တွဲပြီးတော့ဝက်လာတာမျိုးတွေပါသူတို့လောက်တာပေါ့ပိုးပြီးကျယ်ပြန့်နဲ့လောက်လာတာကြတော့ကျွန်တော်တို့ကဒါလေးကိုဒီရွှေချက်နဲ့ကျွန်တော်ဆက်ပြီးတော့လုပ်လုပ်ခဲ့တာပေါ့လက်ရှိမှာတော့ကျွန်တော်တို့လက်ရှိထုတ်ထားတဲ့ပုံစံဆိုရင်တော့ဒီဇိုင်းကမျိုးပေါင်း30နီးပါးလောက်ရှိတယ်။လက်ရှိမှာဆိုတော့เนาะဒီဇိုင်း30နီးပါးလောက်ရှိတယ်။အဲ့ဒါအောင်မှကျွန်တော်တို့ကဒီဟိုဒီဒီဇိုင်းလေးတွေဆိုရင်ဒါဆိုတော့ပေါ်လာတဲ့ဒီဇိုင်းအစ်တလေးတွေပေါ့နော်။ဒီဒီဇိုင်းလေးတွေကျွန်တော်တို့ဒါလေးကိုဒီတော့ဒါကြောင့်ကျွန်တော်ဒါပိုးကျိုးလို့ပေါ့နော်။ဒီပိုးကျိုးနဲ့အဓိကထားပြီးတော့ကျွန်တော်ကသုံးပြီးတယ်။ပြီးလို့ရှိရင်တော့ဒီဟိုခြေဒီဇိုင်းလေးတွေပေါ့နော်။ဒါလေးကြီးကတော့ဒါလေးကအဓိကတော့လူငယ်အများစုကြိုက်တယ်။ဒီလိုကျိုးမျိုးကြတော့ကျွန်တော်တို့ကခြေလေးတွေသုံးမိတာရှိတယ်။ကိုပိုးကျိုးနဲ့ချီကျိုးဆိုလဲကျွန်တော်တို့ကသူ့နေရာလေးနဲ့သူ့ကိုအအောင်ဘယ်လိုပေါ်မလဲဟိုလှအောင်ပေါ့နော်လှအောင်လဲအဆင်ပြေအောင်လို့ကျွန်တော်ဖဲ့ပြီးသုံးပြတာမျိုးတော့ရှိတယ်ပေါ့နော်အဓိကတော့ကျွန်တော်ဒီဘောတော့ဥကျော်ကိုတိုင်းကသူကလည်းသူ့ရဲ့ဒီတကယ်ချင်းတယောက်ချီရတယ်ပေါ့သူဟိုဒါတွေကတော့ဘယ်လိုပေါ်မလဲဆိုတော့ဒီလိုပေါ့တစ်ဆင့်နဲ့တစ်ဆင့် share ပြီးတော့တည်တာခဲ့တယ်အဲ့ဒါအောင်မှသူတည်တဲ့အသည့်ကိုသူကနေရောနောက်ထပ်တကကြည်ကြည်ပြန့်ပြန့်နဲ့ဟိုဘယ်လိုပေါ်မလဲဆိုတော့တည်ုံနဲ့မဟုတ်ဘူးလေအများလုံးလို့ရနိုင်တဲ့အနေဒါအဟိုခင်တူကတော့ပုံစံတစ်ခုပြင်သွားအောင်လို့အဲအားလုံးကဝစ်စီနေတယ်အားလုံးလည်းအခုတော်များဟိုဘယ်လိုပေါ်မလဲဆိုတော့ပတ်ချင်ကြလာတယ်နောက်ပိုင်းတော့ဆိုလက်ပတ်ပဲပြီးဆွဲရုပ်ပဲပြီးအားလုံးကပတ်လာတဲ့ခါကျတော့ဒါကိုလုပ်ငန်း professional အစ်စ်ပုံစံမျိုးနဲ့ကျွမ်းကျင်အောင်လုပ်ရဲအများကြီးလေ့ကျင့်ခဲ့ရတာပါဟောပြီးတော့မှကျွန်တော်တို့ကလည်းဒါကိုဆက်ဆက်ပြီးတော့ဟိုကိုယ်တိုင်လည်း YouTube တို့ internet ကနေရှာဖွေပြီးတော့လေပြီးညမ်းပြီးတော့တို့ဟာလေးတွေကိုကြည့်ရတယ်ပြီးလို့ရှိရင်တို့ရဲ့ပုံစံလေးတို့ဘယ်လိုသုံးတာလေးအဲ့လိုမျိုးပါဆိုနောက်ဆုံးဒီကျွန်တော်တို့ဒီအသီးလေးတွေနဲ့တွဲသုံးမယ်ကြောက်စိမ်းလေးနဲ့တွဲသုံးမယ်ပင်းရင်းလေးနဲ့တွဲသုံးမယ်ဘယ်လိုပုံစံမျိုးလုပ်လို့ရနိုင်လဲဆိုတော့ဒါမျိုးလေးပေါ့ကျွန်တော်တို့ကလည်းအဲ့လိုမျိုးလေ့လာခဲ့ရတာလည်းအားကြီးပါပဲဗျာအဲလက်ရှိကတော့အဖေလုပ်ခဲ့တာကျတော့နှစ်ပေါင်း2009လောက်တည်းကလုပ်ခဲ့တာဆိုနှစ်ပေါင်း20ကျော်ပေါ့နော်22နှစ်လောက်ရှိပြီတော့ဒါပေမဲ့ဒီတိုးလုပ်ငန်းတွေကိုတော့ကြည်ကြည်ပြန့်ပြန့်လုပ်လာခဲ့တာတော့အဲဒီ2015လောက်ကစပြီးတော့ကျွန်တော်တို့ကြည်ကြည်ပြန့်ပြန့်လုပ်လာတယ်ပေါ့နော်အဲ2018မှာဆိုတော့ကျွန်တော်တို့သပင်နဲ့တိုးတဲ့အဟွာလေးပေါ့နော်အဲ့ဒါလေးကစားလာတဲ့ခါကျတော့ကျွန်တော်တို့နောက်ပိုင်းမှာအဲ့ဒါလေးကိုစောင့်ချက်ပြီးတာပေါ့နော်ဒီတိုးတွေကတော့အများစုကတော့ဒါဒီဘယ်လိုပေါ်မလဲဆိုတော့ဒီပရှင်အတွက်ကိုပဲပြန်ပြန့်သုံးတဲ့ကျိုးပေါ့နော်ဒါလေးကတော့အဓိကစွဲကျိုးလက်ပတ်အဲ့တော့အဲ့လိုမျိုးတွေသုံးမယ်။နောက်ဒီအခြားသောလုပ်ငန်းတွေပါလဲအဲ့လိုမျိုးသူနဲ့ဆက်ဆက်တဲ့လုပ်ငန်းတွေပါတော့ထည့်သုံးတာမျိုးရှိတယ်။ဒါပေမဲ့ကျွန်တော်တို့ကတော့ဒါတော့အာဒီဆွဲကြိုးတို့လက်ပတ်တို့အတွက်ကိုပဲကျွန်တော်အဓိကထားပြီးသုံးပြီးတော့လက်ရှိဒီမှာတော့ဆိုင်အနေထားကတော့ဈေးကွက်အနေထားကတော့ဟိုလက်လီပုံစံမျိုးနဲ့ဟိုနော်ဒီကျွန်တော်တို့ကလုပ်ငန်းကသွားတာတော့ဟာဒီမှာဆိုင်မှာဆိုရင်လက်လီလည်းရောင်းတယ်အလကားပုံစံနဲ့လုပ်ခြင်းလည်းဆိုရင်ကျွန်တော်တို့ကအော်ဒါလက်ခံပြီးတော့ကျွန်တော်လုပ်ပေးတာမျိုးတွေရှိတယ်။အဓိကကျွန်တော်တို့တက်ကတ်ကတော့ဟိုဘယ်လိုပေါ်မလဲဆိုလူငယ်တော်များများပေါ့နော်ပို့ပြီးတော့အော်ဘယ်လိုကောင်းလဲဆိုပုံပြလာတဲ့ပုံစံမျိုးမှာကျွန်တော်တို့ဈေးကွက်တစ်ခုအနေနဲ့ကျွန်တော်တို့အားလုံးဟိုဈေးနှုန်းတန်းဆိုတာနဲ့ပတ်စီဟိုပတ်လို့ရတဲ့ပုံစံမျိုးပေါ့နော်ပုံစံလေးတစ်ခုတော့ကျွန်တော်သွားတာပေါ့ဟိုလိုမျိုးဈေးကွက်ရတော့ဒီမှာတော့ဘယ်လူရန်စားတွက်ယူရလို့မျိုးတတ်မှတ်တာမျိုးတော့မရှိပါဘူးလက်ရှိအနေထားကတော့ကျွန်တော်တို့ဟိုဘယ်လိုကောင်းလဲဆိုဒီလုပ်ငန်းလေးကိုကျွန်တော်တို့ကလူသိများလာတယ်နည်းနည်းဟိုဘယ်လိုကောင်းလဲဆိုလူတွေပြည်သက်စိတ်ဝင်စားမှုများလာတယ်အားပေးလာကြတယ်ပေါ့နော်လူငယ်တုံးကအားလူငယ်တွေမဟုတ်ဘူးလူကြီးပိုင်းတွေအစားပေါ့နော်ဟိုသူတို့မှလိုအပ်တဲ့ဟာအဲ့လိုမျိုးတွေလုပ်ကြတယ်ဆိုတော့ကျွန်တော်ဖေးတကယ်လို့ဘာမဖြစ်ခဲ့လဲကျွန်တော်တို့ကဒါအောင်ဆက်ပြီးတော့ဆက်ပြီးကယ်ရီလောက်သွားမှာပေါ့နော်ကယ်ရီလောက်သွားမှာဆိုတော့ဒီထက်ပိုပြီးတော့လဲပုံမကောင်းမွန်တဲ့ဒီဇိုင်းမျိုးတွေလည်းအများကြီးကျွန်တော်လုပ်ဖို့တော့အဆင်ရှိပါတယ်ခင်ဗျအဲဆဲဂျိုးဆိုလို့ရှိရင်ကျွန်တော်တို့အနည်းဆုံးမိနစ်20လောက်တော့အချိန်ယူပါတယ်လက်ပတ်ဆိုလို့ရှိရင်တော့15မိနစ်ပေါ့7မိနစ်ပေါ့အဲ့ဒီဝင်ကျွန်တော်အဲအခုနောက်ပိုင်းကတော့ပါသွားတယ်ပိုရင်တော့ဆိုရင်တော့ကျွန်တော်5-6ရောက်တော့ဝိုင်းထိုးသွားတယ်အပေါ်နဲ့လေအဲ့လိုသပင်ကျစ်တာတော့သပင်ကျက်တာကတော့ကျွန်တော်ကိုယ်ရဲ့အဓိကအောင်မြင်မှုပဲပေါ့နော်။သပင်ကျက်တဲ့လုပ်ငန်းတွေပဲအားလုံးလူသိများသွားတော့အားလုံးလူသိများသွားတော့အဲ့သပင်ကျက်တာအဓိက
လောက်ရတယ်အဲအခုနောက်ပိုင်းကျတော့ကိုဗစ်နောက်ပိုင်းကျတော့အဲမှာသပင်းချက်တာတွေပါလေလူငယ်တွေကလည်းတော်တော်လေးဟိုကျဲသွားတာပေါ့နော်ပါသွားတယ်လုပ်ငန်းတွေလည်းနည်းနည်းပြန်ရပ်သွားတာပေါ့အဲ့လိုအခုကတော့ဟိုပုံမှန်လောက်ပဲရှိပါတယ်ကျွန်တော်တို့မနေ့ဆန်တိုင်းညနေဆို9နာရီခွဲသိမ်းပါကျွန်တော်တို့ကဈေးနှုန်းကတော့အတက်နိုင်ဆုံးချိုးဆောင်လုပ်ပေးပါတယ်အနည်းဆုံးအများဆုံးကကျွန်တော်တို့1000ပါပဲဆွဲကြိုးဆိုရင်တော့ကျွန်တော်တို့2500 3000အဲ့လောက်ပဲယူပါတယ်ဟုတ်ဆိုင်ရဲ့နေရာကတော့ကျွန်တော်တို့ဒီ30ဒလန်ထိပ်ဒီပီဇာပေးပို့စက်တွဲကုမ္ပဏီနဲ့ပီဇာပေးပို့